တဖြည်းဖြည်းချင်းပို့ဆုံးမင်းချောင်းတွေ့တဲ့နေလုံးအိမ်မရခဲ့တဲ့ညလုံးတဖြည်းဖြည်းချင်းပို့ဆုံးမင်းရှိနေနိုင်လို့မင်းရှိနေနိုင်လို့မင်းရှိနေနိုင်လို့မင်းမရှိမနေနိုင်လို့ငါတကယ်ပါမင်းကိုချင်လာယုံပေးပါတတလုံးပဲပေါ်နေရပေါင်းများစွာမင်းရဲ့ဘေးနားလေးမှာနေချင်လို့ပါရင်ခုန်နေတာမင်းကိုသိကြတဲ့ငါဘဝမှာတတလုံးပဲပေါ်မင်းနာမှာနေချင်တာလို့ဘလို့လဲဦးလေးငါသမီးတော့မရမင်းဟာပဲရမယ်ဒီရောက်ကတိလည်းမကြပါပါလည်းမကြနဲ့ငါရှေ့လာရုပ်မလုံနဲ့မင်းငါလက်ခွေးမာလကီရသွားမယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီလိုရှိပါတယ်ဦးလေးဆိုတော့ခက်ခဲတဲ့နက်နဲ့ကြက်ပြက်နဲ့နှက်ရှိုင်းနဲ့ဘာဖြစ်တယ်ညာဖြစ်တယ်တိုက်စားအုပ်ချမြတ်ပေါင်းအနုပ်စုပ်ဂုတ်စုပ်ပခိုးကြဖို့ဒုစရိုက်လို့လုပ်တယ်မင်းကသိုးလူနိုင်ဟုတ်ပါဘူးဗျာစစ်စစ်တော့ဘန်ကုန်းမှမန္တလေးတော့ပြန်လာတယ်ဘောစီပါအော်မင်းကငါသမီးကိုချစ်တယ်ဟာလားငါသမီးကိုမင်းကကြိုက်တယ်ဟာလားငါကြိုက်တဲ့ဘလုံးသင်ကမန်ယူရောက်မိုင်းကြိုက်တဲ့သင်ကချက်စီဘောဝရှိတဲ့နေတဲ့ရန်မှုအလံပြူထောင်းပါတဲ့ဒဲဒီမင်းကြိုက်တဲ့ဘောလုံးသင်ကမန်ယူငါကြိုက်တဲ့ဘောလုံးသင်ကချက်စီအမေနဲ့သင်ပြလည်းမတူဘူးငါသမီးကိုမင်းတဲ့ဘောမတူဘူးမင်းပူကြီးတဲ့ဘောမတူတာမောင်ဘယ်လိုဖြစ်သိရမှာနည်းနည်းလေးဝေးရင်ကိုမောင်ဘယ်လိုဖြစ်သိရမှာဗျာကြည်ကြည်ချင်းဝေးမှာကိုမောင်ဘယ်လိုဖြစ်သိရမှာအပိရတဲ့ညမတူတာမောင်ဘယ်လိုဖြစ်သိရမှာမင်းချောင်းတဲ့နေလို့